ကျွန်တော်တို့အချိန်ကောင်းကျွန်တော်တို့စောင့်နေတယ်။တေချာတယ်ဂရင်းနီမှာလာမဲ့သူတွေကတော့အရင်တော့တက်မ66လာတယ်။သူဘာဖြစ်သွားလဲအားလုံးသိတယ်။တက်မ95လာတယ်။သူဘာဖြစ်သွားလဲအားလုံးသိတယ်။စကကနစ်လာတယ်။သူတို့တွေဒီတက်ရင်းနေတက်ဖွဲ့တွေဒီစစ်ကောင်စီတက်တာတွေဘာဖြစ်သွားလဲသူတို့အကုန်သိကြပါတယ်။အဲ့တော့နောက်ထပ်ဘယ်လိုမျိုးကောင်မျိုးပဲဆက်လာဆက်လာပဲတက်မပဲပဲဖွဲ့တွေပဲလာပါ။ဘာဆက်ဖြစ်မလဲဆိုတာရှေ့ရလူတွေဖြစ်တဲ့အတိုင်းပဲကြုံရမယ်ဆိုတာကိုကျွန်တော်ဒီကနေပဲသူတို့လည်းဒီလိုစကားပါလို့ပါကျွန်တော်တို့ညီတွေကတော့ကိုပြည်နယ်ကိုမြေကိုရေကိုမိသားစုကိုရဲ့ပြည်သူလူထုကာကွယ်ဖို့ရအတွက်ကျွန်တော်တို့ကတော့ရေစုံရေကုံရေခန်းကျွန်တော်ချမှာဖြစ်ပါတယ်။ Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ជួសလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့မနေ့ညနှစ်ပိုင်းမှာထွက်လာတဲ့သတင်းတွေရဲ့ဒီမနေ့ပိုင်းကသတင်းတွေကျွန်တော်စုစုပြီးတော့ပြန်လည်တင်ပြပေးထားပါတယ်เนาะအဲ့ဒီသတင်းတွေအပြင်ပါเนาะကျော်မျိုးမင်းကဒီမနေ့ကရဟန့်ပြစ်ကြတဲ့အကြောင်းကိုသူကိုယ်တိုင်ဝန်ခံထားတဲ့ဗီဒီယိုလေးရဲ့နောက်မှာဒုစစ်ဦးစီးချုပ်ကိုမာဝီပေါ့เนาะသူရဲ့ဗီဒီယိုဖိုင်လို့ကျွန်တော်ကြည့်အောင်ဖြစ်ပါတယ်เนาะအရင်ဆုံးကျွန်တော်တို့သတင်းလေးချက်လောက်သွားကြည့်လိုက်အောင်เนาะအဲ့တော့ဒီမှာတော့ဝိုင်းမော်မှာစစ်စခန်းစက်တစ်ခုကိုတဲ့စစ်ကောင်စီကနှစ်ရက်အတွင်းဆုတ်ရှုံးလိုက်ရပါတယ်တဲ့အဲ့တော့ဒီကချင်ဒေသမှာတော့ပေါ့เนาะဒီနှစ်ရက်အတွင်းမှာစစ်စခန်းပေါင်းစက်တစ်ခုကိုတင်ပတ်ရရှိထားတယ်ဆိုတဲ့သတင်းကောင်းပဲဖြစ်ပါတယ်เนาะဘာသာစကောင်းပါနော်ဒီမှာဆိုအမြောက်လေးကြီးကြီးပဲဟုတ်ကဲ့နောက်ထပ်သတင်းတစ်ပုတ်အနေနဲ့ရတော့ဗောနပစ်ချခဲ့တော့ရဟင်ပေါ်ပါစစ်ကောင်စီဘုံမှု2ဦးပေါင်း9ဦးတေဆုံးပါတယ်တဲ့ဒါတော့သတင်းတိကျဖြစ်သွားပြီဗောနဒီနေ့မနက်ပိုင်းကလည်းစစ်ကောင်စီရဟင်ကိုကရင်နီတပ်ပေါင်းစုများမှာ 0.8 လို့ပြောတယ် 0.5 မဟုတ် 0.8 ဆိုပိုကြီးတယ်ဒီမှာနော် 0.8 မောင်းပြန်နယ်လက်ဖြစ်ပစ်ချခဲ့ရတဲ့ရဟင်မှာဘောလခဲမျိုးနဲ့အတွင်ပစ်ချခဲ့တယ်လို့ကလလာတ KNPLF ကအတည်ပြုပါတယ်တဲ့ပစ်ချခဲ့တဲ့ရဟင်မှာ Me Too တိုက်တိုက်ခိုက်ရဟင်ဖြစ်ပြီးတဲ့စစ်ကောင်စီတပ်မဘုံဘုံတို့ပိုင်လော့ဘုံတို့အခြားအဆင့်၄ဦးစုစုပေါင်း9ဦးတည်ဆုံက2ဦးတန်ရရှိခဲ့တယ်လို့ရဲဘော်လောရင်စုကအတည်ပြုပါတယ်တဲ့အဲ့တော့ပြစ်ချခဲ့တဲ့နေရာကိုစစ်ကောင်စီတပ်ကလေကြောင်းကာကွယ်ယူကရဟင်ပြည်စီများကိုစစ်ကောင်စီအလောင်းများဒဏ်ရသူများကိုရှင်းလင်းတည်ဆောင်သွားတယ်လို့သိရှိရတယ်ပေါ့နော်အဲ့တော့သူတို့ကတော့ခြေလက်ရဖြောက်သွားပြီပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုတ်အနေနဲ့ပေါ့နော်မန်လေးတိုင်းကလည်းအချမ်းဖက်စစ်ကောင်စီရဲ့မိထီလာအခြေစားအမှတ်69ချေမြန်တက်မဌာနချုပ်ဒုတမမှုဘုံမူကြီးညီညီမောင်ဆိုသူကိုတဲ့လောင်းကစားမှုတွေကြားဖြန့်ကိစ္စတွေမှာပါဝင်ပတ်သက်မှုတွေနဲ့စစ်ကောင်စီကဖမ်းလိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဒီမှာသူတို့ရဲ့ဒီဟင်းတာ900ဆက်ပေါ့နော်ဇက်သူသားတွေစားကုန်ကြပါပြီနော်ဖမ်းကျင်တဲ့ခါမှာလဲသူတို့အမှုတွေစိုက်သူတို့တက်ပြီးတော့ဖမ်းနေကြတယ်ပေါ့နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုတ်အနေနဲ့ကတော့အေးအေးတယုန်ခဲဒီစကားဆော့စကားဌာနချုပ်မှာတက်မမှုမောင်းတော့သူရေချောင်းမှထွက်ပြေးဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့မင်းင်းကလည်းအားလုံးကြည့်ပြီးသားဖြစ်တယ်ပေါ့နော်ဒီဘူရီတောင်ခြေဆိုင်ဒီစကန်နေတိမ့်တဲ့ခါမှာဒီမှာတော့သူတို့ခေါင်းဆောင်ကြီးကမှတက်မမှုကြီးကရေချောင်းတွေထွက်ပြေးသွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့သူထွက်ပြေးသွားလို့လည်းအောက်ကလူတွေအညံ့ခံလို့ရတာပေါ့နော်ဒါမှမဟုတ်ဘူးဆိုရင်တို့ကပြစ်ခိုင်းတယ်တို့ကတိုက်ခတ်ခိုင်းတယ်ဆိုရင်တော့အောက်ကလူတွေအလကားနေတည်ကြည်နေအောင်မလဲနော်မနေ့ကတော့အသက်အရာကျော်မတည်ဘဲနဲ့ပေါ့နော်ကောင်းကောင်းလေးနဲ့ချတဲ့အတွက်အသက်ရှင်နေဆိုတော့ကျွန်တော်တွေ့ရပါတယ်နော်ဟုတ်ပြီအားလုံးလည်းကြည်ပြီးသားဖြစ်ပါလိမ့်မယ်နော်ဒါတော့မနေ့ကဒီလေရင်ကိုပြစ်ချခဲ့တဲ့ဗီဒီယိုဖိုင်တူလေးဖြစ်ပါတယ်နော်တစ်ချက်တော့ကြည့်လိုက်အောင်နော်ရဟင်းကဆင်းမလို့လုံနေတဲ့အချိန်မှာပြစ်ချခံလိုက်ရတယ်လို့ပြောပါတယ်နော်ပြီးဆင်းလိုက်ပါလားဝင်ပြီးဆင်းလိုက်ပါလားတဲ့ကြောက်မပြစ်လိုက်မယ်တော့တေချာဆောက်တယ်ဘုကောက်ခရဲဘခလို့ဘုကဆိုင်ဘခလို့တိတ်မဝေးဘူးတော့မှမြင်ရတယ်မြင်ရတယ်ခါတိတ်တိတ်ပြည့်ပြည့်တယ်မပွိုင်းနှစ်လက်နဲ့ပြစ်လိုက်တာနောက်ဆုံးတော့ရဟန်ကပြုတ်ကျလာတယ်ပေါ့နော်မနေ့ကတော့ပေါ့နော်ဒီပြည်သူတွေအားလုံးပျော်ရတဲ့သတင်းတွေပဲဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီရဟန်ပြစ်ကျတဲ့သတင်းနဲ့ပတ်သက်ပြီးတော့ကျွန်မမင်းကဘယ်လိုပြောထားလဲဆိုတော့ကျွန်တော်တစ်ချက်လောက်တော့ information လောက်ကြည့်လာအောင်နော်အမှန်ပါတယ်အဲကျွန်တော်သိထားတော့မှန်ပါတယ်သူကဖားဆောင်ဘက်မှာပြီးခဲ့တဲ့ရပိုင်းနေတော့တိုက်ပွဲကြီးကြီးဖြစ်နေတယ်ဖားဆောင်မှာရှိတဲ့စစ်တပ်ကိုဒီကရပီတီအဖွဲ့ကအတကုံသူတို့ရဖို့စူးစမ်းနေတာလာပေါင်းများစွာပေါ့နော်လာပေါင်းများစွာရဖို့စူးစမ်းရင်စူးစမ်းရင်စူးစမ်းရင် credit တော့ဖားဆောင်ကဒီတကယ်အရေးပါတဲ့တက်နေရဘူးသူမရသေးဘူးပေါ့နော်ဆိုတော့တစ်ခုလုံးတက်ဟိုပြောမရသေးတဲ့အတွက်ဖားဆောင်တစ်ခုလုံးသူတို့ရပါပြီလို့တော့ယာနုံးကြီးပြောလို့မရတဲ့ဆင်ရောက်သွားတာပေါ့အဲ့တော့ဖားဆောင်မှာထိုင်တဲ့ထိုင်တက်ကဟိုဗျူဟာမှုကြီးနဲ့တရမှုကြီးနဲ့တကယ်ဒီစစ်သားတွေလည်းမောင်မချာချာနဲ့တကယ်ကိုပြည်ပြည်ထန်ခံတိုက်နေကြတဲ့သဘောရှိတယ်ခံတိုက်နေကြတဲ့သဘောရှိတော့ဟိုမရဘူးတော့နဲ့မရဘူးဒါပေမဲ့အဲ့ဒီဖားဆောင်ခွင်ထဲမှာရှိနေတဲ့စစ်သားတွေစီကိုသူကတက်မတော်ရဲ့ရဟရင်နဲ့တော်တော်ပြီးတော့ဒီစာနယ်ဧကပို့ရတယ်ဒါလို့ဒါရရှိပြီးလူရှိနေပြန်ခေါ်တယ်ပြီးရင်စေးတွေပါချပေးခဲ့တယ်စသဖြင့်အဲ့ဒါတွေသူပုံမှန်လုပ်တာ
ဒီကောင်นี่အဲ့ဒါလုံနေလုံနေလုံနေနဲ့ဒါတရက်ထဲတော့မဟုတ်ရက်ပေါင်းလို့သာဆိုတော့ဒီကြားပီဒီရီကဒါကိုစောင့်ကြည့်နေကြပုံရတယ်လေးလာနေပုံရတယ်ထားပါတော့ဘယ်နေ့ချိန်ပဲချဲတယ်မှာသူပြန်လေးရှိတယ်ဒီရက်ဟဲ့ဘယ်နေ့မှပြန်သွားတက်သွားတယ်ဘယ်နေ့မှပြန်ဆင်းလာတယ်ဘယ်နေ့မှလာတယ်ဘယ်ချိန်မှဖြစ်တယ်ဆိုတော့ရက်ဟဲ့အတန်ကြာပြီဆိုတော့ဘယ်လိုလာတော့မလဲအဲ့ဒါတွေကိုသူတို့ကကြိုတင်မှတ်တမ်းယူထားပုံရတယ်ဗျာဘာလို့ဆိုဖားစံတိုက်ပွဲရတိုက်တယ်တော့ကြာပြီဒီတရက်ထဲမဟုတ်ခင်ဗျားတို့ဟိုသတင်းတွေမှာသာအများကြီးမတွေ့ရတာရှိတယ်ကျွန်တော်တို့ကလည်းအများကြီးထည့်မပြောလို့သာမပြောတာဟိုဖားစံမှာတောက်ချောက်တိုက်တယ်ဟိုပြောရမဆိုရင်ပြီးခဲ့တဲ့ဒီနှစ်ဦးအစမတိုင်မီတည်းပြီးခဲ့တဲ့နှစ်ကလည်းတိုက်တယ်ရက်သွားလိုက်တိုက်လိုက်ရက်သွားလိုက်တိုက်လိုက်နဲ့တိုက်တာအဲ့လိုတိုက်နေတိုက်နေနဲ့အခုထိကိုဖားဆောင်မှာရှိတဲ့တောက်ကိုသူတို့မရသေးဘူးပေါ့နော်မရသေးဘူးခက်လိုက်ရဟို134 135လို့ဘာလို့ပေါ့ဗျာအဲ့မှာရှိတယ်လို့ကြားတယ်အဲ့အဲ့တက်တွေရှိလို့သူလာလေးရှိတယ်လို့ကြားတယ်ဆိုတော့အဲ့လိုလိုင်းနဲ့ဒီကနေ့မှာတော့သူတို့ကနေ့တိုင်းဒီလင်းပြန်သမ်းမှုမှတ်တမ်းတင်ထားပြီးတဲ့နောက်မှာနောက်ဒီနေ့မှာတော့ဒီမေလ6ရက်နေ့ပေါ့ဒီနေ့မနေ့မှာတော့အဲ့ကိုပြန်တက်သွားတဲ့ရဟယင်ပေါ့နော်အဲ့ကိုပြန်တက်သွားတာဆင်းလာလာမသိဘူးရဟယင်ပေါ့အဲ့ဒီဟိုသွားတဲ့ဖားဆောင်ကွန်ထဲမှာရောက်သွားတဲ့ရဟယင်ကိုသူတို့အောက်ကနေပြီးတော့သူတနတ်နေဟိုတနတ်ဆိုတာဟိုရိုးတနတ်မဟုတ်ပြလင်းပြတဲ့ဟိုလက်နက်မျိုးစားရှိတယ်ဗျာကျွန်တော်တို့ခဏကားရွေးချင်ကားတွေလည်းမြင်မှုလိမ့်မယ်ဟိုကားနောက်ပုံပေါ်ကထိုင်ပြီးတော့ဟိုဒူဒူဒူနဲ့ပြောမြောက်ပြန်လာရဟယင်ဆိုတာကလည်းအနစ်ပြည်သူတွေအားလုံးကပြီးလို့ကြည့်ပြီးသားပြီနော်ရှင်းပြစရာမလိုလောက်ဒီအိမ်ပြန်နေဆိုတော့ပြစ်လို့ရတယ်လေညာဆိုတော့ဟိုအဘွားဟိုထားပါတော့ SU30 လောက်ဆိုတာသူတို့ပြစ်လို့လုံးဝမရဘူး SU30 MG29 လို့လည်းသူပြစ်လို့မရဘူးဟို KA လောက်တော့သူပြစ်ဖို့မလိုပါဘူး။เนาะအဲ့တော့ရဟယင်ဖြစ်တဲ့ခါကျတော့ရဟယင်ကြတော့သူကပြစ်လို့ရတယ်ပေါ့။ပြစ်လို့ရတယ်သဘောဖြစ်သွားတော့ဆိုတော့အောက်ကနေသူတို့ပြစ်တာပေါ့။အဲ့ဒါနဲ့သူတို့ပြစ်လိုက်တော့ဒီရဟယင်ထိသွားတယ်လို့သိရတယ်။ထိသွားလုံးဝเนาะသူပြောတာပို့ပြီးတော့စိတ်ဝင်စားစရာကောင်းတော့เนาะ။အဲ့တော့ထိသွားတဲ့ခါကျတော့ရဟယင်ကသူတို့ဒီတစ်ဖက်ကဝါရဖြတ်မီဒီယာတွေကတော့ဒီ NGO ဘက်တော်သားမီဒီယာတွေတော်များဖော်ပြတာတော့ဟုတ်ကဲ့သူတို့ဒီတိုက်ရင်းစီရနေအတက်မှာပြန်တက်အတက်မှာသူတို့ပြစ်တာလို့ပြောတယ်။ဒါပေမဲ့ကျွန်တော်တို့တည့်ရတာကြတော့အဲ့လိုဆင်းကမဆင်းခင်လေးမှာဖြစ်တာလို့ပြောတယ်အဲ့တော့ဘယ်လိုဖြစ်ဒီနားတော့ဝိုက်ကအဲ့ဒီခါလိုက်တာတက်သုံးလေးတက်သုံးကအပေါ်ပေါ်တော့တော့ပြောဝင်မှာပဲဖြစ်တယ်ကျွန်တော်တို့ကောက်ချက်ချမှာပေါ့နော်ဆိုတော့အဲ့လိုပြစ်လိုက်တော့အဲ့ဒါလင်းထိသွားပြီးတော့လင်းကထိသွားပြီးတော့ဟိုပြန်ဆုတ်ပြန်ပြီးဘူးစူးစားရင်းနဲ့မရဘူးပေါ့လင်းပြက်ပြီးတော့ကြာပါတယ်အဲ့တော့လင်းပေါ်မှာပါတဲ့လူဥယေတော့ခုထိတိကျမသိရသေးဘူးအခုထိလည်းဟိုစစ်တပ်ကလည်းဟိုပို့လို့မရတော့ထုတ်ပြန်မှာမဟုတ်သေးဘူးအခုချိန်ကြီးတော့ဟိုနောက်တရက်နေ့အနေနဲ့တော့ထုတ်ပြန်မလာတော့ကျွန်တော်မသိဘူးဘာလို့အော်ကျွန်မမေခေတ္တတို့ people spring တို့မှာသွားကြည့်ရဆိုရင်တိပြီလေဒီမှာအလွန်ပြည်သူတွေအလွန်တိနေပြီနော်ဘယ်နှယောက်တိတယ်ဆိုတော့ဆိုတော့တို့လည်းဟိုဒါကိုနောက်ဆုံးအချိန်ထိသူကယူရမှာပဲဟိုဘွာရဖြတ်မီဒီယာတွေပေါ့ပြည်ပြမီဒီယာတွေဒီမှာတော့တို့ကတော့ရေးချင်လို့ရေးလို့ရတယ်ဘယ်နှယောက်တိပြီရောက်တရားတိပြီရောက်တောင်းတိပြီရေးလို့ရတယ်ဒါပေမဲ့ရောက်တောင်းတော့ရေးလို့ပြပါတယ်တိတိကျကျနဲ့သွားဘယ်နှယောက်ပါသွားတယ်ဘယ်လိုဖြစ်တယ်ဘာကြောင့်ဖြစ်တယ်ဘယ်လိုဖြစ်တယ်ဆိုတော့တို့ရှင်းပြပြီးတော့ရေးကြတာများတယ်သူကသူဖုံးပဲဖိဖိဘယ်လိုပဲပြီးတော့သတင်းဒီရိုက်ပြကြတဲ့သတင်းကတော့ဒီတရေရောတရေရောအမှန်ဖြစ်ပြီတိုက်သူမင်းကဒီသတင်းအမှားတွေပါ냐ဆိုတော့သူတို့ဆက်ကဆက်ဘက်ကပြောသေးတယ်ဗောနော်ဒါပေမဲ့ဒီဟာမှာတော့သူတို့ဝန်ခံထားတယ်ဗောနော်ရဲပြကြတော့ပါတယ်ဆိုတော့အဲ့တော့အလောက်ကွန်ဖိုင်းဖြစ်သွားတာဗောနော်ဘယ်လိုပြောဟိုဒါတော့အမှန်ပဲဒါညင်းလို့မရတဲ့အရာဖြစ်နေမှန်ပါတယ်ရဲထိသွားတယ်ဗောနော်ထိသွားပြီးတော့ဒါပြက်ကြသွားတယ်ဆိုတဲ့သတင်းကတော့မှန်ပဲဒီနေ့ဟို17နှစ်ကြီးကျော်လောက်ဖြစ်သွားတယ်လို့သိရတယ်ဗောနော်ဆိုတော့အဲ့ဒါနဲ့ပတ်သက်လို့လဲဟိုပြက်ကြသွားတဲ့ကိစ္စနဲ့ပတ်သက်လို့လဲလူတွေကတော့ပြောနေကြတော့ပုံစံမျိုးစုံပေါ့ဟိုကုရက်တီတော့ဒီအခုကျွန်တော်ရုပ်သံပြောတဲ့ညအထိပေါ့နော်မနက်ဖြန်တော့ကျွန်တော်မသိဘူးဒီလိုညအထိကတော့အခုချိန်ထိတော့ဟိုသူတို့ဟိုဘက်ကဒီပြက်ကျသွားတဲ့ရဟယင်ရှိတဲ့နေရာကိုသွားပြီးတော့ဟိုသွားပြီးတော့ဓာတ်ပုံပတ်တန်းရိုက်ယူတင်နေတယ်မရှိသေးဘူးအဲတေချာတော့အခုလောက်ဆိုလဲသူတို့ရအောင်ရှာနေလောက်ပြီအဲကြရားပီဒီအဖွဲ့လေဒါအောင်ရအောင်ရှာနေလောက်ပြီဘာလို့ဒါမျိုးကသူတို့တို့ကကဲဒါတော့ကျွန်မမေးဗီဒီယိုဖြစ်ပါတယ်နော်သူကိုယ်တိုင်ဝင်ခံထားတဲ့ဒီရဟယင်ပြက်ကျတဲ့ဟာပေါ့နော်သူကိုယ်တိုင်ဝင်ခံထားတဲ့ဗီဒီယိုဖြစ်ပါတယ်နော်ဟုတ်ပြီနောက်ဆုံးမှာတော့ကျွန်တော်တို့ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါနော်ဒုစစ်ဦးစီးချုပ်ကိုမဝေးဗီဒီယိုတစ်ချက်လောက်တော့ပါမှာရှင်လို့ကြည်လာတော့ကျွန်တော်တို့ KNDF ဆိုတာတဲ့ Greeny မှာရှိတဲ့တပ်ပေါင်းစုတွေအားလုံးပါလေနော်ကျွန်တော်အားလုံးစုစုဖွဲ့ဖွဲ့လောက်လောက်ကြတဲ့အတွက်ကြောင့်မလို့တော့ဒါ Greeny မှာရှိတဲ့ဒါနယ်မြေ90ရာခိုင်နှုန်းလောက်ကတော့ကျွန်တော်တို့ထိန်းချုပ်ထားတယ်လို့ကျွန်တော်ပြောရတယ်90ခန့်နော်ဒါပေမဲ့တစ်ချက်တည်းမှာပဲထပ်ပြီးတော့မှဟိုစိုးရင်စရာရှိတဲ့အချိန်တွေကတော့ကျွန်တော်တို့ဒီလေချောင်းရံနဲ့ဒီလက်နက်ကြီးရံကိုတော့ဟန်တာနိုင်ဖို့ရခက်ခဲရှိနေသေးတဲ့အတွက်ကြောင့်မလို့ဘလောက်ပဲ territory အလောက်90ရာခိုင်နှုန်းလို့ပြောနေပေမဲ့လည်း unstable လေးဖြစ်နေတာပေါ့ဗျာလေအဲ့လိုလေချောင်းတောင်းနော်တချင်နေလေးကတော့ရှိနေသေးပဲဖြစ်ပါတယ်အတူတူမြို့တွေရွာတွေကျွန်တော်တို့မြို့နယ်တွေတော်တော်များများကတော့ကျွန်တော်တို့တိမ်ပိုက်ထားပြီးတော့မှကျွန်တော်တို့ဟိုရေပေါ်တွေဝါလာလောက်ရှာပြီးတော့မှနေနေတဲ့အခြေအနေမျိုးဖြစ်ပါတယ်စစ်ကောင်စီဘက်ကတော့ဒါသူရဲ့အပြင်မှာသူကာကင်းထုတ်တဲ့ဟာမျိုးတွေတပ်စခန်းတွေဒီတက်တောင်ကုန်းတွေမှာတက်ထိုင်ထားတဲ့နေပေါင်းများစွာတက်ထိုင်ထားတဲ့နေရာတွေအားလုံးမိပါကတော့ဒါကျွန်တော်တို့ဟိုတိုက်ခိုက်တိမ်ပိုက်လိုက်ပြီးတော့မှသူဒီမြို့ထဲမှာရှိတဲ့သူရဲ့တက်ရင်စခန်းထဲမှာပဲပြန်ပြီးဟိုနောက်ဆုတ်သွားရတဲ့အနေအထားများပဲရှိနေပါတယ်ဟာအဲ့တော့အဲ့ဒီအခြေအနေမှာတိမ်ပိုက်ပြီးတဲ့နေရာတွေကိုကျွန်တော်တို့ကဟိုကိုတပ်ဖွဲ့ဝင်တွေပေါ့လေမဟာမိတ်တပ်ဖွဲ့ဝင်တွေကအာ
စုံမှုထားနိုင်တာဒါမှမဟုတ်တိုက်ခိုက်ပြီးတော့မှပြန်ဆုတ်သွားတာဘယ်လိုကြီးလဲဆရာကျွန်တော်တို့အဲ့ဒါကတော့ဟိုလုံချုံရင်းနီးနာနဲ့ဆိုင်တယ်ဗျအဲကျွန်တော်တို့တချို့နေရာတွေမှာကျွန်တော်တို့တိုက်ခိုက်တယ်ဒါပေမဲ့ကျွန်တော်နေလို့မရတဲ့နေသားတွေရှိတယ်ဘာဖြစ်လို့ဆိုမြေနေရာအခြေအနေကကျွန်တော်တို့ရဲ့လက်ရှိဟိုဒီဒီရန်သူရဲ့ဟိုကွာဝေးရန်သူရဲ့ပြန်လဲတိုက်ခိုက်နိုင်တဲ့တိုင်းတာမျိုးတွေပေါ့လေနော်အဲမျိုးအခြေအနေမျိုးတွေမှာဆိုလို့ရှိရင်တော့ကျွန်တော်နေတဲ့နေရာလည်းရှိတယ်လို့ကျွန်တော်တို့ပြန်ပြီးတော့မှတိုက်ပြင်မယ်ကျွန်တော်မနေဘဲနဲ့အဲခြားပုံစံမျိုးနဲ့ဟိုပြန်နေရာယူထားတဲ့ဟာမျိုးတွေလည်းရှိပါတယ်အဲ့တော့ကျွန်တော်တိုက်တဲ့နေရာတိုင်းတော့ဟိုကျွန်တော်တို့နေတာမျိုးတော့မဟုတ်ဘူးပေါ့နော်အာအဲ့လိုမျိုးကင်းစကန်နေဒီနှစ်ပေါင်းများစွာနေထားတဲ့တို့နေခဲ့တဲ့နေရာတွေဆိုရင်တော့တိကျတယ်ကျွန်တော်တို့ဟိုတို့ကအချိန်မျိုးပြန်လာပြီးတော့မှဟိုဟာဒီလေချောင်းနဲ့တိုက်ခိုက်တဲ့ဟာတွေပါတွေလောက်နိုင်တယ်ဆိုရဲဟာမျိုးတွေရှိတာဟုတ်နော်အဲ့တော့ကျွန်တော်တို့မှာနောက်ထပ် alternative plan နဲ့ပဲကျွန်တော်တို့ဒီနေရာတွေလည်းလည်းလုံမဆုံးရှုံးရအောင်ပြန်ပြီးတော့မှစစ်ကောင်စီပြန်မလာအောင်ကျွန်တော်တို့စီမံတဲ့ဟာမျိုးပဲကျွန်တော်တို့လုပ်ပါတယ်ချင်းနေနဲ့ဒီနေနေထားပုံမှာမူတည်ပြီးတော့ပေါ့လေနော်ကျွန်တော်တို့ရဲ့ရေပေါ်ရေဘက်တွေလည်းထိခိုက်နေဆုံးဖြစ်တဲ့ဟာမျိုးကိုပဲကျွန်တော်တို့စီမံဆောင်ရွက်တာဖြစ်ပါတယ်ဟုတ်ဒီပြီးခဲ့တဲ့ဒီတလေးလုံးစစ်စစ်ကြီးအချိန်မှာဒီ record မျိုးကိုလေတိုက်ခိုက်တယ်ပေါ့လေတိုက်ခိုက်တဲ့အချိန်မှာနဲ့ရရန်ကြောက်ရတဲ့အခါမျိုးတွေပြီးတော့ဒီကြည်စံတွေ drone တွေစုံရှုံခဲ့တယ်လို့သိတယ်သိရတယ်မို့လေပြီးတော့ဒီ background view ကိုဘယ်လောက်အချိန်ကြီးထိအာဒီ tolling air ဆိုဒီကရောက်ရှိခဲ့လဲဗျနည်းနည်းပြပြပေါ့ကျွန်တော်တို့ဒီ background ဘော background ဆိုတာအဲဒီအဓိကမိတ်ပေးတဲ့စစ်ကောင်စီရဲ့ဒီအမိတ်ပေးတဲ့ center ပေါ့လေနော်ဒီဟာကိုကျွန်တော်တို့ဟိုချိန်ချောက်တဲ့ mission ဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ရည်မှန်းချက်ထားထားတာရှိတယ်ဒါဒီစစ်ကောင်စီရဲ့လက်ပတ်နေတဲ့ရန်တရအားလုံးကျွန်တော်တို့ပြုတ်ချရမယ်ဆိုရဲညီမ channel ကျွန်တော်လောက်ခဲ့တာဖြစ်တယ်အခုအချိန်နေ့ထိကျွန်တော်တို့ green နေမှာစစ်ကောင်စီရဲ့ရန်တရားဘာမှလည်ပတ်လို့မရဘူးသူ fake လောက်ပြနေတဲ့ဟာတွေရှိတယ်မဟုတ်ပွဲချင်းပါတယ်ဒီပွဲချင်းပါတယ်ပင်20ခန်းလေးထဲမှာဘာခန်းသားညာခန်းသားသူလောက်နေတဲ့ဟာရှိတယ်ဒီလူတယောက်ကိုပဲဟိုဝစ်ဆုံဝစ်ခိုင်းလိုက်ဒီဝစ်ဆုံဝစ်ခိုင်းလိုက်စစ်တပ် uniform ဝစ်ခိုင်းလိုက်ရဲ့သားပုံစံမျိုးဝစ်ခိုင်းလိုက်နေပဲသူတို့ရဲ့လူကြီးတွေကိုသူတို့လိန်နေတဲ့ဟာတွေရှိတယ်။တကယ်တမ်းမြေပြင်မှာသူတို့ဘာမှလည်ပတ်လို့မရတဲ့အခြေအနေတွေရှိတယ်ဆိုရဲဟာကိုဒါအောက်ချိန်မှာရှိတဲ့သူတွေအကုန်တီးကြတယ်ပေါ့နော်။အဲ့တော့ပထမယူမန်ချက်ဖြစ်တဲ့ကျွန်တော်တို့စစ်ကောင်စီရဲ့ရန်တရားအားလုံးကိုဖြိုချဖျက်ဆီးမယ်ဆိုရဲဟာနဲ့ကျွန်တော်တို့ဒီတစ်လေးလုံးစစ်စင်ရေးကိုကျွန်တော်ယူမန်ချက်ထားပြီးလုပ်ခဲ့တာဖြစ်ပါတယ်။အဲ့တော့အောင်မြင်ပါတယ်။သူရဲ့ရန်တရားအားလုံးဖြိုချဖျက်ဆီးသွားတယ်။ဘာဆိုရရန်တရားမှဘာမှလည်ပတ်လို့မရတော့ဘူးပေါ့နော်။အဲ့လိုမျိုးအခြေအနေဖြစ်သွားခဲ့တာပါ။အဲ့လိုမျိုးတိုက်ခိုက်ပွဲတဲ့အချိန်မှာလူလက်နက်เนี่ยชาดอปิสิริวะเนาะปิสิซုံๆเนี่ยฮะนี่แหละเราพัดมาရှိပါတယ်အဲတိုးတော်လဲကျွန်တော်တို့ပြန်ပြီးတော့ဟိုစစ်ကောင်စီဖက်ကနေပြန်ရတဲ့ဟာနဲ့ပြန်ရှင်တော့ဘာမှဟိုမပြောပါတော့ပါဘူးပေါ့လေเนาะအဲတော့ကျွန်တော်တို့ဒီစစ်တိုက်တဲ့ချိန်မှာရီမန်ချက်နေတဲ့တိုက်ကြရတာဖြစ်နေတော့ပထမရီမန်ချက်ကတော့ခုအောင်မြင်ပြီးသားဖြစ်ပါတယ်အဲ့ဒီတွဲကြောင်မလို့နောက်ထပ်ရီမန်ချက်တွေတွဲကျွန်တော်တို့ပြင်ဆင်ပြီးတော့มาလုပ်နေရတာပဲဖြစ်တယ်အဲလူတွေခုမြင်တဲ့ပုံစံမျိုးရက်ရမ်းကြာပြီးတော့มาဟိုလာတွေရမ်းကြာပြီးတော့ကောမျိုးလည်းမရသေးဘူးဆိုတဲ့ဟာမျိုးဆိုရဲပုံစံမျိုးကျွန်တော်တို့စကရေရလိုက်ကောမျိုးရအောင်တိုက်တာလည်းမဟုတ်ဘူးကျွန်တော်တို့စစ်ကောင်စီရဲ့ရန်တရားဟောအုပ်ချုပ်ရေးရန်တရားကိုပြူချပြည့်စီအောင်လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီမန်ချက်ဒုတိယယူမန်ချက်တွေကဆက်လာပါမယ်ဒုတိယယူမန်ချက်တွေဆိုတော့ဗျာဒါသူတို့တက်စကန်တွေကိုတိုက်ခိုက်တာလားဒါတက္ကစားတွေကိုဝင်သိမ်းတာလားဒါမျိုးတွေကျွန်တော်ဆက်လာပါပေါ့ကျွန်တော်စစ်တိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့တေချာပလန်ရတယ်တေချာတစ်ချက်တစ်ချက်စချင်းစီကျွန်တော်တို့လုပ်ရတယ်ယူမန်ချက်ဒီမန်ချက်တစ်ခုချင်းစီထားပြီးတော့မှကျွန်တော်တို့တွားနေတာဖြစ်ပါတယ်ဒီလက်ရှိအချိန်ကြီးပေါ့လေဒီကျွန်တော်တို့ဒီ21ကနေပြီးတော့ဒီလက်ရှိ24ထိ2024ထိပေါ့လေKMTN အနေနဲ့ဒီစစ်ကောင်စီတပ်သားဒီဖန်စီယာရရှိမှုရှိနေကြလေအရေးတွက်လောက်ရှိနေတယ်ပြီးတော့သူတို့ကဘယ်လိုမျိုးထားထားလဲပေါ့လေကျွန်တော်တို့ရေတွက်အတိအကျတော့ကျွန်တော်တို့ပြောရတာနည်းခက်ပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုတိုက်တဲ့နေရာတွေကလည်းနည်းနည်းကျေပြန့်နေပေါ့နော်ဟိုတော်တော်ဝေးဝေးရနေမြင်ခါလေးကြာရင်ကျွန်တော်တို့ရှိကိုရောက်လာတဲ့လူရှိလို့မရောက်လာတဲ့လူလည်းရှိတစ်ခါလေးနဲ့ဒီတရားကြီးကိုရောက်သွားတဲ့သူတွေအချုပ်ခံကိုရောက်သွားတဲ့လူလည်းရှိတာပေါ့နော်ဆိုတော့အကျန်းအဖြစ်တော့ကျွန်တော်တို့ပြောလို့ရတာကျွန်တော်တို့ဒီလက်ရှိချိန်ထိဆိုတော့တိတ်မကြသေးခင်အချိန်ထိဆိုတော့ဒါ green တပီနယ်လုံးဆိုလို့ရှိရင်တော့ကျွန်တော်တို့စစ်ကောင်စီတပ်သားမိသားစုပေါ့နော်ဒီလိုမျိုးပါဝင်သူတို့ clear ပါဝင်ပါလေနော်ကျွန်တော်တို့150မိသားလောက်ပေါ့နော်အဲ့ဒီကြားထဲမှာကျွန်တော်တို့ fancy ထားတဲ့နေသားရှိပါတယ်အဲသူတို့လည်းကျွန်တော်တို့ကဟိုလက်လွတ်စပယ်တက်ချင်းဖြတ်ချင်းဆိုတာတဲ့ကျွန်တော်တို့သူတို့တရားရင်ဆိုင်နိုင်ဖို့ရအတွက်ကျွန်တော်တို့စီစဉ်ပေးတာလည်းရှိတယ်အဲ့တော့ကျွန်တော်တို့မှာတရားရုံးတွေရှိတယ်တရားသူကြီးတွေရှိတယ်အဲဆိုတော့အဲ့ဒီမှာသူတို့တရားရင်ဆိုင်ပြီးတော့မှသူတို့ကကြာတင်ကြာခံတင်တဲ့ဒီပြည်မှုပြည်တံတွေကိုသူတို့ကြာခံရတာဖြစ်ပါတယ်အဲ့ဒီလိုပြီးလို့ရှိရင်တော့သူတို့ကထောက်မှာသွားပြီးတော့မှအဲ့ဒီသူတို့ကို sentence ချထားတဲ့ဒီအမိန့်ချထားတဲ့ဟာတွေကိုဟိုတိုင်းသူတို့ပြည်မှုပြည်တံကိုခံရတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘက်ကနေဒီလိုမျိုးပုံစံမျိုးနဲ့ကျွန်တော်တို့စီစဉ်နေတဲ့အခြေအနေရှိပါတယ်အဲ့တော့ဒီ green မှာဒီ green winning data တစ်ခုလုံးမှာဒီ KMD အနေနဲ့ဒီဟိုကိုပိုင်လိုလက်ခွင့်
ရတယ်ပြည်နယ်လို့ပြောဆိုနိုင်တာကျွန်တော်တို့နည်းနည်းတော့ဟိုဒီဟာပြောဖို့စောပါသေးတယ်အဲတိုးတော်တော်တော်များများကတော့ကျွန်တော်တို့ဟိုကျွန်တော်တို့စိတ်ကျွန်တော်တို့ကိုကျွန်တော်တို့ခြေလက်နဲ့ကျွန်တော်တို့ခုတည်ဆောက်နေရတဲ့အခြေအနေဖြစ်ပါတယ်ဆိုတော့ဟိုပညာဖို့တော့စောပါသေးတယ်အဲအဲ့လို state လောက်လိုက်ဖို့တော့စောပါသေးတယ်တိုးတော်အခုလက်ရှိပညာရေးကိုဟာကိုလောက်တယ်ကျန်းမာရေးကိုဟာကိုလောက်တယ်အဲတခြားလူမှုစီးပွားရေးလည်းပဲကိုကကိုလုပ်နေရတယ်ဒီတအတွင်းမှာရှိတဲ့တရားဇာတာတွေကိုဘယ်လိုတုံးဆွဲပြီးတော့မှဒီလူထုကိုဘယ်လို service ပေးမလဲဆိုတာအခုကိုခြေကိုလည်းနဲ့လုပ်နေရတာဖြစ်တယ်ဒါတွေအားလုံးဒီကိုပိုင်ပြဋ္ဌာန်းခွင့်နဲ့ကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်စီမံပိုင်ခွင့်တွေရဲ့စိတ်တေတာတွေဖြစ်နေပါပြီအဲအဲ့ဒီအတွက်ကြောင့်မလို့တော့ဟိုဟိုဒီတော့ပေါက်နေတယ်ဒါပေမဲ့ငါတို့ဒီကိုပိုင်အုပ်ချုပ်ခွင့်ရနေတယ်ငါတို့ဒီကိုဟိုဟိုကိုပိုင်စီမံခွင့်ရနေတယ်ဆိုတဲ့ဟာမျိုးပြောဖို့တော့စောပါသေးတယ်ပေါ့ကျေးဇူးတော့ပြောတာဒီတိုက်ပွဲတွေအတွင်းမှာပိန်စီရမိတဲ့ဒီလက်နက်တွေကြတော့ဘယ်လိုမျိုးစီမံဆောင်ရလဲပြောကျွန်တော်တို့စကရေကရန်သူလက်နက်ကိုလက်နက်ဆိုတဲ့ဟာမျိုးကျွန်တော်တို့ဟိုပြောထားတာရှိတယ်ကျွန်တော်တို့မှာစဒီတိုက်ပွဲတွေစတိုက်ကြတဲ့ကကျွန်တော်တို့ဒီလက်နက်အဲမလုံလောက်တဲ့အချိန်နဲ့စားခဲ့ရတာအခုဒီအခုချိန်နေမှာဆိုရင်ကျွန်တော်တို့ဒါ green ni တပီလုံးဆိုလို့ရှိရင်စစ်ကောင်စီရဲ့လက်နက်ပေါင်းကျွန်တော်တို့2000ကျော်2000ကျော်လဲနော်တင်စီရမိပြီးတော့မှဟိုရထားတာရှိတခါတချို့ပွဲတွေဆိုကျွန်တော်တို့ပွဲတန်းနဲ့ကျွန်တော်တို့300လောက်ရတာတွေရှိတယ်လေဆိုတော့ရကြောရကြောရတဲ့ဟာတွေရှိတယ်အေးတိုတီတိုတီနှစ်လက်တို့3လက်တို့10လက်တို့အမျိုးတွေလည်းအများကြီးပဲမြေထွန်းအောင်ရတဲ့ဟာမျိုးဆိုတော့ကျွန်တော်တို့တိုတယ်အားလုံးတပီနယ်လုံးစာပေါင်းမယ်ဆိုရင်တော့ကျွန်တော်2500 2500ကတော့ကျွန်တော်တို့ပြေမလို့ပါဘူးဒီစေကောက်စီရဲ့လက်နက်တွေအဲ့လောက်ကြီးကျွန်တော်တို့သိရှိရမှာရှိပါ2000ကျော်ဆိုမလဲဘယ်ကုန်းကအခုရေပေါ်တွေကိုပြန်ပြီးတော့လက်နက်တက်ဆင်ပေးထားတာဟုတ်ပါတယ်အဲပြည့်စည်သွားတဲ့လက်နက်တွေလည်းရှိတာပေါ့လေနော်တို့တော့ကျွန်တော်တို့ဒီလက်နက်တွေကကျွန်တော်တို့ရေပေါ်တွေပြန်ကင်ဆောင်ပြီးတော့ဒါရန်သူလက်နက်ကိုလက်နက်လောက်ပြီးရန်သူကိုပြန်ပြီးတော့တိုက်ခိုက်ချင်းမုံနေတာဖြစ်ပါတယ်ဒီမျိုးကဖြစ်လို့ရရင်ဖြစ်သေးစီဆိုပါတယ်ဒီ KMT ရဲ့အနေနဲ့ပေါ့လေစက်ဖွဲ့ဝင်များကဘယ်လောက်လောက်ရှိမလဲကျွန်တော်တို့မှာအခုမူလပေါ့နော်ကျွန်တော်တို့မူလကကျွန်တော်တို့တောင်းဝင်းကျင်ရှိတယ်အခုဒီနောက်ပိုင်းမှာဆိုပို့ပြီးတော့မှကျွန်တော်တို့ဟိုပို့များလာပေါ့နော်လူတွေတိတ်တိတ်တိုးလာပြီးတော့မှကျွန်တော်တို့ဒီတော်လည်းအေးမှာအပြည့်ရှင်တဲ့လူတွေပို့ရောက်လာရဲပို့တိုးလာတယ်အဲအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီလူကြီးဟိုအဲ့ဒီတောင်းအထက်မှာကျွန်တော်တို့နေ့တိုင်းတိုးနေတဲ့အခြေအနေမျိုးမှာရှိပါတယ်အဲ့တော့ဒီတပတ်ဝင်အစ်တွေပေါ့လေလက်ရှိမှာစစ်ကောင်စီကဒီလေးလပိုင်းအကုန်မှာစစ်မှုဟိုတိုင်းမနေရဆိုပြီးတော့ဟိုမတရားထုတ်ပြန်လိုက်တဲ့အချိန်မှာဒီလူငယ်တွေအနေနဲ့စိုးရိမ်ကြောက်ကြမှုတွေရှိတယ်နိုင်ငံသားတော်တာတွေရှိတယ်ပြီးတော့သူတို့သက်ဆိုင်ရာဒေသအသီးသီးမှာတပတ်ဝင်တွေဝင်ကြတာရှိတယ်ပေါ့တော်လိုင်းရဲ့ဖွဲ့တွေပေါ့လေအဲ့တော့ဒီဆရာတို့ KMT ကအခုပေါ့ဘယ်လိုမျိုးအခြေအနေရှိမလဲ။ဒါနဲ့ပြပြလို့ရတဲ့အခြေအနေပေါ့လေကျွန်တော်လည်းကြားသိရပါတယ်ဒီစစ်မှုမထမ်းနေရဦးတွေကြောင့်မလို့လူငယ်တွေကအဲ့လိုတော်တော်လေးဟိုရုပ်ချုပ်ပြဖြစ်ရတဲ့အခြေအနေကိုကျွန်တော်တို့ကြားသိရတယ်ကျွန်တော်တို့ဖက်ကတော့ပြောနိုင်တာဒီကျွန်တော်တို့ဒီထိုလူငယ်တွေထိုမိသားစုတွေကိုဟိုတတ်နိုင်တဲ့ဖက်ကနေကျွန်တော်တို့ဝိုင်းဝန်းကူညီပေးတဲ့ဟာတွေကျွန်တော်လှုပ်ဆောင်တယ်အဲလူတိုင်းကတိုက်ခိုက်ရတဲ့မှာဟိုရဲဘော်လှုပ်ချင်မှလှုပ်လိုက်မယ်သို့တော့ကျွန်တော်တို့တခြားသောကဏ္ဍတွေမှာဘယ်လိုလေးပါဝင်ပြီးတော့မှကူညီလို့ရမလဲဆိုတဲ့ဟာတွေနဲ့ကျွန်တော်တတ်နိုင်ဆုံးဒီကော်မတီတွေဖွဲ့ပြီးတော့မှဒီလိုမျိုးဖြစ်တဲ့လူငယ်တွေလူလက်ပိုင်းတွေလူကြီးတွေအတွက်ကိုကျွန်တော်တို့သူဒီဥပဒေနဲ့အံဝင်သွားတဲ့သူတွေအတွက်ပေါ့လေနော်ကျွန်တော်တို့ဟိုလှုပ်ဆောင်နေတာတွေရှိပါတယ်အသေးစိတ်ပြောဖို့တော့ကျွန်တော်တို့ခက်ပါတယ်အဲရေတွက်တွေလည်းပြောဖို့လည်းခက်ပါတယ်ပေါ့လေနော်သို့တော့ KNDM နဲ့ Greeny မှာရှိတဲ့အဲအုပ်ချုပ်ရေးအခွဲတွေအားလုံးဒီကိစ္စအပေါ်မှာ serious ထားပြီးတော့မှကုညီလောက်ကန်ဆောင်ရနေတယ်ဆိုတာကိုတော့ပြောချလိုတယ် KNDF တခုတည်းကြည့်မယ်ဆိုရင်တော့ KNDF ဒီစစ်တပ်ဖြစ်တဲ့အတွက်ကြောင့်မလို့စစ်သားလုံးမဲ့သူတိုက်ခိုက်ရေးတမလုံးမဲ့သူတွေကိုပို့ပြီးတော့မှကူဖြစ်ပါတယ်အဲကျွန်내တခြားသောစစ်သားမလို့တိုက်ခိုက်ရမှာမလို့ဘူးတခြားကဏ္ဍတွေမှာပါဝင်မဲ့သူကတော့ဒါအစိုးရဘက်က IEC ဘက်ကနေဝိုင်းကူညီရတာရှိပါတယ်အဲ့တော့ဒီတိုက်ပွဲတွေပေါ်ဆောင်တဲ့အခါမျိုးမှာဒီမဟာမိတ်အဖွဲ့ဒီနဲ့ရောဘယ်လိုမျိုးလှုပ်ဆောင်နေရှိလဲကျွန်တော်မဟာမိတ်ဆိုနှစ်မျိုးကျွန်တော်တို့ရှိတာပေါ့လေနော်ဒီပြည်တွင်းကျွန်တော်တို့ရဲ့ဒီနယ်မြေထဲမှာပဲရှိတဲ့ကျွန်တော်တို့ KND ရဲ့မဟုတ်တော့ခြားသောမိတ်ဖက်အဖွဲ့စီတွေရှိတယ်မဟာမိတ်ဖွဲ့စီတွေရှိတယ်အားလုံးကတစုတစည်းနဲ့ကျွန်တော်တို့တိုက်ခိုက်နေတယ်အားလုံးတည်တဲ့အချိန်မှာကျွန်တော်တို့2021 2022လောက်ဆိုလို့ရှိရင်ဒါကျွန်တော်တို့ပြည်နယ်ထဲမှာရှိတဲ့ဖွဲ့စည်းဒီ EA ကိုချုပ်ကမတိုက်ဘူးအဲသူတို့ဒီတွေ့ရဝင်မချင်ကြဘူးအဲ့မျိုးပေါ့နော်စစ်ကောင်စီကိုတော်လန်ချောင်းဆိုရဒါပေမဲ့ဒီနောက်ပိုင်းမှာတွေ့လာရပါတယ်အားလုံးပေါ့နော်တွေ့ပြီးသားဖြစ်မှာပါဒီတွေ့ရဝင်ချင်ကြပြီးတော့သူတို့ဒီစစ်ကောင်စီကိုတိုက်မဲ့ဆိုရတာမျိုးနဲ့အဲချင်ကြပြီးတော့မှတပ်ပေါင်းစုအနေနဲ့တိုက်ကြတဲ့အချိန်မှာတော့အားလုံးကတစုတစည်းတည်းလာပေါင်းစုမိသွားတဲ့နေသားတွေဖြစ်ကုန်ပြီတို့ဖွဲ့သူဖွဲ့တော့ဖြစ်တယ်ပေမဲ့တကယ်မြေပြင်မှာအလုံးလုံးတဲ့ချိန်ကြတဲ့အခါကျတော့ကျွန်တော်တစုတစည်းတည်းလှုပ်လှုပ်ရတဲ့အချိန်မျိုးရှိတယ်အဲပြီးတော့ရှိရင်တော့ကျွန်တော်တို့ရဲ့အပြင်ဖက်ပေါ့နော်ဒါတော့တွင်ထဲမှာအပြင်ဖက်မှာရှိတဲ့မဟာမိတ်တွေ
တောင်ဖက်မြောက်ဖက်နော်နောက်ဖက်ရှေ့ဖက်အဲဒီဟာတွေအားလုံးနဲ့လည်းကျွန်တော်တို့ကအမြဲတမ်းချိတ်ဆက်ဆောင်ရွက်မှုလုပ်ပြီးတော့မှကျွန်တော်တို့ဟိုစီချင်းတွေကိုပေါ်ဆောင်တဲ့ဟာမျိုးတွေဖြစ်ပါတယ်ကျွန်တော်တို့နားလဲတာဒီတော်လန်ရေးဒီတစုတယောက်တူတကောင်ဟိုဘယ်လုပ်လို့မရဘူးဟိုကျွန်တော်တို့စုလိုက်ဖွဲ့လိုက်တဲ့ coordinated action တွေဖြစ်မှတာလေကျွန်တော်တို့ကခရီးကိုမြင်မြင်ရောက်မှာဖြစ်တဲ့ကြောင့်ကျွန်တော်တို့ရဲ့မဟာမိတ်တွေနဲ့လည်းအကောင်းဆုံးဆက်ဆံရေးမှာကျွန်တော်တို့ရှိပါတယ်ဒီလက်ရှိအခြေအနေပေါ့လေလက်ရှိအခြေအနေမှာဒီအငူးချင်းနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးအခြေအနေရှိနေလဲထောက်ပံ့မှုတွေရလားမရအောင်လဲကျွန်တော်တို့အငူးချင်းနဲ့ပတ်သက်လို့ရှိရင်တော့ကျွန်တော်တို့ဟုတ်မူလအစကတည်းကကျွန်တော်တို့အတူတူဟိုညီနိုင်ဆောင်ရွက်မှုတွေပေါင်းစပ်မှုတွေနဲ့အခုလောက်ခဲ့တယ်သူရဲ့ chain of command အောက်တခုမှမရှိတာတခုပဲဖြစ်တယ်ကျန်တဲ့ဟာတွေကတော့ကျွန်တော်တို့ဟိုအမြဲတမ်းလက်တွဲလုပ်ကိုင်ဆောင်ရွက်ပါတယ်အဲပံ့ပိုးမှုတွေရှိလားမရှိလားဆိုရင်တော့ဟိုကျွန်တော်တို့သူတို့ chain of command အောက်မှာရှိတဲ့တပ်ဖွဲ့တွေလိုမျိုးတော့ကျွန်တော်တို့အတွက်ဟို regular ပံ့ပိုးမှုဆိုတဲ့ဟာမျိုးတော့ဟိုကျွန်တော်တို့မရှိပါဘူးအတူတူကျွန်တော်တို့ရဲ့ agent need တွေအတွက်ကတော့သူတို့လည်းကွက်လက်ဖြည့်တဲ့ဟာတွေမျိုးတွေမှာတော့ကျွန်တော်တို့ဟိုအကူရပါတယ်အဲတော့ဟိုအန်ယူဂျီနဲ့ပတ်သက်လာလို့ရှိရင်တော့ကျွန်တော်တို့အကောင်းဆုံးချိတ်ဆက်လောက်ကန်ဆောင်ရွက်နေတယ်အမြဲတမ်းတွေးဖြစ်တယ်အမြဲတမ်းစကားပြောတယ်ကျွန်တော်တို့အမြဲတမ်းအန်ယူဂျီချိတ်ဆက်တယ်နော် plan တွေအတူတူချဖြစ်ကြတယ်အဲလိုပဲသူလိုအဲ့တဲ့ဟာကိုဖြည့်ကိုလိုအဲ့တဲ့ဟာသူဖြည့်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့တွေဆက်ဆံရေးကောင်းကြပါလိမ့်မယ်ဟုတ်ဒီအခုဒီ greeny data နဲ့ပတ်သက်ပြီးတော့လေဒီစစ်ကောင်စီကလာပြီးတော့ညှိနှိုင်းဖို့ဆက်သွယ်တာမျိုးရှိနေပြီလားတကယ်လို့ညှိနှိုင်းမယ်ဆိုရင်လက်ခံပါလောလောဆယ်အခြေအနေကြီးတော့ကျွန်တော်တို့ရှိရအဲ့လိုမျိုးဆက်တွေ့တာမျိုးမရှိပါဘူး။ကျွန်တော်တို့အဲ့မျိုးလာပြောမယ်ဆိုရင်လည်းဒါကျွန်တော်တို့ကတော့စစ်ရေးရကျွန်တော်တို့ပြောရမယ့်အနေထားမှာတော့ကျွန်တော်တို့ညီနိုင်ဖို့ရတွေ့လည်းမရှိပါဘူး။ဟုတ်နောက်ဆုံးမေးချင်တယ်နော်လေဒီလက်ရှိ Greeny Data ရဲ့ဒီစီးရေးအခြေအနေကဘယ်လိုမျိုးရှိနေပြီလဲ။အခုလောလောဆယ်ကတော့တိလေးလုံးစစ်စင်ရေးပြီးတဲ့အချိန်မှာတော့ကျွန်တော်တို့နေမြေဆွမ်းနာပြောလို့မျိုးတော်တော်များများကျွန်တော်တို့ထိန်းချုပ်ထားတယ်။သို့တော့အခုဒီစစ်ကောင်စီကဒီရှမ်းပြည်တောင်ပိုင်းဖက်ကနေပြီးတော့မှဒီ greeny ဒီ record ကိုပြန်ဆက်နိုင်ဖို့ပေါ့နော်စူးစမ်းနေတဲ့အခြေအနေမျိုးရှိတယ်စစ်ကြောင်းတွေအများကြီးနဲ့ထိုးနေတဲ့အခြေအနေမျိုးတွေရှိနေပါတယ်အဲတော့တိတ်မကြခင်ကာလမှာဘာဆက်ဖြစ်မလဲဆိုတာတော့ကျွန်တော်တို့ပြောရတာခက်ပါတယ်သို့တော်လည်းကျွန်တော်တို့ဖက်ကတော့ကျွန်တော်တို့ကကိုယ်အိမ်ကွေးမှာရရတဲ့ဟာကပို့ပြီးတော့မှကျွန်တော်တို့အတွက်အဆင်ပြေတယ်အဲတော့ကျွန်တော်တို့ဒီကျွန်တော်တို့အချိန်ကောင်းကျွန်တော်တို့စောင့်နေတယ်ဒေချာတဲ့ greeny မှာလာမဲ့သူတွေကတော့အရင်တော့တက်မ66လာတယ်။သူဘာဖြစ်သွားလဲအားလုံးသိတယ်။တက်မ99လာတယ်။သူဘာဖြစ်သွားလဲအားလုံးသိတယ်။စကကနှစ်လာတယ်။သူတို့တွေဒီတက်ရင်းနေတက်ဖွဲ့တွေဒီစစ်ကောင်စီတက်တာတွေဘာဖြစ်သွားလဲသူတို့အကုန်သိကြပါ။အဲ့တော့နောက်ထပ်ဘယ်လိုမျိုးကောင်မျိုးပဲဆက်လာဘယ်တက်မပဲဘယ်ဖွဲ့တွေပဲလာပါ။ဘာဆက်ဖြစ်လဲဆိုတာအရှေ့ကလူတွေဖြစ်တဲ့အတိုင်းပဲကြုံရမယ်ဆိုတာကိုကျွန်တော်ဒီကနေပဲသူတို့လည်းဒီစကားပါလို့ပါ။ကျွန်တော်တို့တွေကတော့ကိုပြည်နယ်ကိုမြေကိုရေကိုမိသားစုကိုရဲ့ပြည်သူလူထုကောက်ွယ်ဖို့ရအတွက်ကျွန်တော်တို့ကတော့ရေစုံရေကုန်ရေခန်းကျွန်တော်ချမှာဖြစ်ပါတယ်။ဘာလဲပြချင်တာရှိမလဲ။လူထုအတွက်တင်းစကားပါလူထုကိုကျွန်တော်တို့အမြဲပြောနေကြပါလူထုကတော့စံချန်ခံတောင်းခံပေးထားပဲ။ဈေးပါပဲတာဝန်ချေပါတယ်။အဲ့အတွက်ကျေးဇူးတင်တယ်လူထုကိုလည်းကျွန်တော်တို့ဒီလည်းနေစဉ်နဲ့မြကျွန်တော်တို့ဒီမကောင်းဆိုးဝါးစိတ်မိစားတွေကိုကျွန်တော်တို့ပြီးတက်ချိန်မုန်းနိုင်ဖို့စူးစမ်းနေတယ်။အဲဒါကိုလည်းအဲလူထုအနေနဲ့ဟိုဟိုမြင်ပြီးတော့မှကျွန်တော်တို့နဲ့အတူအမြဲတမ်းဟိုကြောချင်းကပ်ပြီးတော့ဆက်ပြီးတော့ဒီတိုက်ပွဲကိုအောင်နိုင်အောင်တူတူဆက်သွားကြရအောင်လို့ပဲကျွန်တော်ဒီထူလည်းဒီလိုမျိုးဟိုနှုတ်ဆက်စကားဟိုအပီစကားပြချာရင်းနဲ့ကျွန်တော်တို့ဟိုတူတူတိုက်ပွဲဝင်ကြရအောင်မကုတာဝင်ကိုကြည်ပြီးတော့မှဆက်သွားကြရအောင်လို့ပြောချင်ပါတယ်ဟုတ်ကဲ့ဒါကတော့ဒူးစီဦးစီချိုကိုမာဝီရဲ့ interview ဖြစ်ပါတယ်နော်အရင်ကောင်းတယ်နော်ဘယ်တက်မှပဲလားသူတို့အကုန်ဖြုတ်မယ်လို့ကြုံသွားထားတာပေါ့နော်အဲ့တော့အခုချိန်ကြီးလဲသူတို့စကားအတိုင်းပေါ့နော်ဒီကရင်ညီပြည်နယ်မှာဘယ်တက်မှမလာလို့မရဘူးနော်ဒါသူများအကုန်လုံးပြုတ်သွားပါဘူးနော်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်အဆအဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ